မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးအန္တရာယ်အတွေ့အကြုံကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကစုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်မောင်သိန်းပါ။ဒီကနေ့အော်တိုဘာလ5ရက်စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ပြည်တော်စုလွှတ်တော်ကုစားပြုကော်မတီကကမ္ဘာဆရာများနဲ့အထိမ့်မှတ်တဝင်လှပေးပို့လိုက်တဲ့သတင်းအကြံဖတ်စစ်ကောင်စီကပြုလုပ်နေတဲ့အတုရောင်ရွေးကောက်ပွဲကိုပြင်းပြင်းထန်ထန်ကန့်ကွက်တယ်လို့တမ္မတ်ကြီးဥကြုံမထွန်းကကုလသမဂ္ဂမှာပြောကြားလိုက်တဲ့သတင်းရိုးမစစ်ကြောင်းမုံမှန်တင်နန်းအပတ်စဉ်နှစ်တင်နန်းစင်ပွဲပြုလုပ်ခဲ့တဲ့သတင်းမြန်မာနိုင်ငံကရဲစွမ်းတတိရှိတဲ့ဆရာမတွေကိုကမ္ဘာဆရာများနေ့မှာဂုဏ်ပြုတယ်လို့အမေရိကန်တန်ယုံကထုတ်ပြန်လိုက်တဲ့သတင်း뇌ဦးဒေါ်လိုင်းကာလအတွင်းကြာဆုံးခဲ့ရတဲ့သူပေါင်း 9,958 ဦးအထိရှိနေပြီဖြစ်တဲ့ကြောင်း AAPP ထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်ဒေါ်လိုင်းဆန္ဒပြလူလူတပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဦးဆုံးတင်ဆက်ပေးမှာကတော့ပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီကကမ္ဘာဆရာများနဲ့အထိမ့်မှတ်တဝင်လှပပေးပို့လိုက်တဲ့သတင်းဖြစ်ပါတယ်။ပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီ CRPH ကဒီကနေ့မှကြာရောက်တဲ့ကမ္ဘာဆရာများနဲ့အထိမ့်မှတ်ဖြစ်တဝင်လှပပေးပို့လိုက်ပါတယ်။တဝင်လှထဲမှာမြန်မာနိုင်ငံအပါအဝင်ကမ္ဘာနိုင်ငံအသီးသီးမှပညာရေးကဏ္ဍရှေ့ဆောင်လမ်းပြမီးရင်ရှင်များဖြစ်တဲ့ဆရာမများရဲ့ဂုဏ်ရည်ချင်းတို့အားဂုဏ်ပြုလေးစားသောအားဖြင့်ကမ္ဘာဆရာများနေ့အားနှစ်စဉ်ကျင်းပပြုလုပ်နေကြမည်ဖြစ်တယ်ဆိုတာနဲ့CRPH အနေနဲ့ဆရာမများရဲ့ကြီးမြတ်တဲ့ဂုဏ်ကျေးဇူးအနန္တတို့အားအစဉ်အမြဲတန်ဖိုးထားလေးစားပါကြောင်းဓမ္မဘက်မှပြတ်သားစွာရဲရဲဝံ့ဝံ့ရက်တီလျက်뇌ဦးတော်လန်ရေးမှပူအောင်ပါဝင်ဆောင်ရွက်ခဲ့ကြတဲ့ပြည်သူဝန်ထမ်း CDM ဆရာမများအားလေးစားဂုဏ်ယူအပ်တယ်လို့ဖော်ပြထားပါတယ်။ပညာသင်ကြားမှုသင်ယူမှုလုပ်ငန်းစဉ်ကဆင်ဆက်မပြတ်စီးဆင်းအသက်ဝင်နေတဲ့လုပ်ငန်းစဉ်ဖြစ်တာနဲ့အညီလူသားတိုင်းကရင်းလုပ်ငန်းစဉ်အားကြိုးစားဖော်ဆောင်နေကြစမြဲဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်စစ်ကြုံပညာရေးစနစ်ကြီးစိုးခဲ့တဲ့ခေတ်ကာလမှစပြီးလွတ်လပ်စွာပညာသင်ကြားခွင့်တင်ယူခွင့်တို့အပြည့်အဝမရရှိခဲ့ကြတဲ့ဆရာမများနဲ့ကျောင်းသားကျောင်းသူများရဲ့အခွင့်အရေးများဆုံးရှုံးခဲ့ကြရတယ်လို့ဆိုပါရယ်။ယခု뇌ဦးတော်လိုင်းရေးကာလမှလည်းအကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှုမှပါဝင်ခဲ့ကြတဲ့ပြည်သူဝန်ထမ်း CDM ဆရာမများကအတားအဆီးအခက်ခဲများစွာနဲ့ရင်ဆိုင်ကြုံတွေ့နေကြရတယ်ဆိုတာနဲ့အချို့သောဆရာမများကအကြမ်းဖက်စစ်အုပ်စုရဲ့ဖမ်းဆီးနှိပ်စက်မှုတပ်ဖြတ်မှုများခံကြရကအချို့ကအကျဉ်းထောင်ထဲမှာဖမ်းဆီးထိန်းသိမ်းခံနေကြရစေဖြစ်တယ်လို့ဆိုပါရယ်။ယနေ့ကြာရောက်တဲ့ကမ္ဘာဆရာများနေ့မှာပြည်တော်စုလွှတ်တော်ကုစားပြုကော်မတီအနေဖြင့်အကြမ်းဖက်ဆက်အနာရှင်များအားအကြမ်းမဖက်နည်းဖြင့်ရဲဝင့်စွာစန့်ကျင်တော်လှန်မှုကြောင့်ဖမ်းဆီးထိန်းသိမ်းခံထားရသောဆရာများအပါအဝင်ဖမ်းဆီးခံပြည်သူများအားအမြန်ဆုံးပြန်လှုပ်ပေးရင်းနဲ့အရက်သားပြည်သူများပေါ်ရည်ရွယ်ချက်ရှိရှိဖြင့်ကျူးလွန်နေသောလေကြောင်းတိုက်ခိုက်မှုများ၊ဆေးရဆွေးမှုများ၊အကြမ်းဖက်မှုများအမြန်ဆုံးရပ်တန့်စေရေးတို့အတွက်နိုင်ငံတကာကအကြမ်းဖက်ဆေးအုပ်စုအပေါ်ယခုထက်ပိုမိုထိရောက်သောစီးပွားရေးပိတ်ဆို့မှုများနဲ့တန်တမာရေးရဖိအားပေးခြင်းတို့ကိုတိုးမြင့်လှုပ်ဆောင်သွားရန်အတွက် CRPH ကအထူးတိုက်တွန်းတောင်းဆိုထားပါတယ်။ပြည်သူအလုံးတို့ရဲ့뇌ဦးတော်လန်ရေးကြီးမှစွန့်စွန့်တမန်ဆွတ်လွတ်စွန့်စားပောင်ဝင်ဆောင်ရွက်ခဲ့ကြတဲ့ပြည်သူဝန်ထမ်း CDM ဆရာမများကလက်ရှိမှာအမျိုးသားညီညွတ်ရေးအစိုးရရဲ့အခြေခံပညာကဏ္ဍအစိမ့်မြင့်ပညာကဏ္ဍအသက်မွေးပညာကဏ္ဍဆရာအတတ်တင်ပညာကဏ္ဍအသီးသီးတို့မှကြာရတောင်းဝင်အသီးသီးကိုကြေပြွန်စွာထမ်းရွက်လျက်ရှိနေတယ်လို့ဆိုပါရယ်မြေပြင်စာတင်ကျောင်းများသာမကအွန်လိုင်းစာတင်ကျောင်းများတက္ကသိုလ်များဖွင့်လှစ်ကာနိုင်ငံတော်မှာ Federal Democracy ပညာရေးစနစ်တစ်ခုဖြစ်ထွန်းပေါ်ပေါက်လာစေရန်အဖက်ဖက်မှချိတ်ဆက်အကောင့်ထဲပေါ်ဆောင်ရွက်လျက်ရှိတဲ့အတွက်ပြည်သူများကိုစားလွန်စွာဂုဏ်ယူဝမ်းမြောက်ပါကြောင်း CRPH ကဖော်ပြထားပါတယ်။အနာဂတ် Federal Democracy နိုင်ငံတော်အသစ်မှာပညာရေးကဏ္ဍမှာဆရာမများရဲ့အင်အားဖြင့်မျိုးဆက်သစ်များအတွက်စစ်ကြုံပညာရေးစနစ်အားအပြီးတိုင်ဖယ်ရှားနိုင်ရေးနဲ့မတူကွဲပြားမှုကိုအခြေတည်သော Federal Democracy ပညာရေးစနစ်ပေါ်ထွန်းလာစေရန်လက်တွဲညီစွာပူးပေါင်းဆောင်ရွက်သွားကြမှာဖြစ်ကြောင်းဂရုသစ္စာပြုပါတယ်လို့ပြည်တော်စုလွှတ်တော်ကုစားပြုကော်မတီကတဝင်လှထဲမှာဖော်ပြထားပါတယ်။ဆလဘီအကြံဖတ်စစ်ကောင်စီကပြုလုပ်နေတဲ့အတုရောင်ရွေးကောက်ပွဲကိုပြင်းပြင်းထန်ထန်ကန့်ကွက်တယ်လို့တမ္မကြီးဥကြုံမထွန်းကကုလသမဂ္ဂမှပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြံဖတ်စစ်ကောင်စီပြုလုပ်နေတဲ့အတုရောင်ရွေးကောက်ပွဲကိုပြင်းပြင်းထန်ထန်ကန့်ကွက်တယ်လို့တမ္မကြီးဥကြုံမထွန်းကအော်တိုဘာလ2ရက်နေ့မှပြုလုပ်ခဲ့တဲ့89ချိန်မြောက်ကုလသမဂ္ဂအထွေထွေနီလာခံအစည်းအဝေးမှပြောကြားလိုက်တာပါ။အာဏာသိမ်းစစ်တပ်မှပြင်ဆင်နေသောမြေသည့်ရွေးကောက်ပွဲမဆိုလွတ်လပ်မြတ်တ၍အလုံးပောင်ဝင်မှုရှိသောရွေးကောက်ပွဲဖြစ်နိုင်မည်မဟုတ်
စတဲ့အတူရောင်ရွေးကောက်ပွဲသည်ပြဿနာကိုဖြေရှင်းသည်မဟုတ်ဘဲပရိပခများကိုပုံမူကြမြင့်စေပြီးတိုက်ခိုက်မှုများကိုသာတိုးပွားစေမည်ဖြစ်ပြီးမြန်မာပြည်သူများ၏ယက်တီချက်မှခိုင်မာကြောင်းမိမိတို့အနေဖြင့်စစ်တပ်မှပြင်ဆင်နေသည့်အတူရောင်ရွေးကောက်ပွဲကိုပြင်းပြင်းထန်ထန်ကန့်ကွက်ကြောင်းတန်ပတ်ကြီးဦးကျော်မိုးထွန်းကပြောကြားလိုက်တာပါ။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်ပတ်ကြီးဦးကျော်မိုးထွန်းကမြန်မာပြည်သူလူထုတစ်ရက်လုံးအထူးသဖြင့်အမျိုးသမီးများကလေးငယ်များမတန်ဆွမ်းသူများနဲ့လူငယ်များကစစ်အာဏာရှင်စနစ်ဆိုးနဲ့စစ်တပ်ရဲ့ရက်စက်ကြုံကျွမှုဒဏ်များကိုအများဆုံးခါစီးခံနေရတယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်။ဒါအပြင်မြန်မာနိုင်ငံမှာလူမှုရေးအကောက်အွယ်ပေးရေးအတွက်အာရုံစိုက်ရမယ့်အစားပြည်သူများအားအကြမ်းဖက်စစ်တပ်ရဲ့ရက်စက်ကြမ်းကြုံမှုရန်စွဲမှအကောက်အွယ်ပေးရေးအတွက်ကူညီပေးရန်ကြေကြေလောင်လောင်တောင်းဆိုနေရတယ်ဆိုတာနဲ့ပြည်သူများဒုက္ခခံစားနေရတာဖြစ်ပေါ်နေတဲ့အချက်တဲအတွက်အဓိကစဉ်းမြစ်မှာစစ်အာဏာရှင်စနစ်နဲ့၎င်းရဲ့တရားမဝင်စစ်အာဏာသိမ်းရန်ကြိုးပမ်းမှုတို့ကြောင့်ဖြစ်တယ်လို့ဆိုပါတယ်။အခုလိုဖြစ်နေတာတွေအတွက်အဖြေကအကြမ်းဖက်စစ်ကောင်စီကိုနိုင်ငံတကာအတိုက်အဝန်းကအရေးယူဆောင်ရွက်ရမှာဖြစ်ပြီးခိုင်မာတဲ့အရေးယူဆောင်ရွက်မှုတွေအတွက်အရှိန်ဟုန်မြင့်ဆောင်ရွက်ရမှာဖြစ်တယ်လို့လည်းထည့်သွင်းပြောကြားခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ရိုးမစစ်ကြောင်းမွန်းမံတင်တန်းအပတ်စဉ်နှစ်တင်တန်းစင်ပွဲပြုလုပ်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအလဲပိုင်းတိုင်းစစ်ဌာနချုပ်နေပြည်တော်တိုင်းစစ်ဌာနဗျူဟာအမှတ်ဆက်ခွန်ရုံးမစစ်ကြောင်းရဲ့မုံမှန်တင်တဲ့အပတ်စဉ်နှစ်တင်တဲ့ဆင်းပွဲကိုအောင်မြင်စွာပြုလုပ်ခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။အဆိုပါမုံမှန်တင်တဲ့အပတ်စဉ်နှစ်တင်တဲ့ဆင်းပွဲကိုအော်တိုဘာလ၄ရက်နေ့ကနေပြည်တော်အနီးတနေရာမှာပြုလုပ်ကျင်းပခဲ့တာပါ။ကုဆလပီမြန်မာနိုင်ငံကရဲစွမ်းတတိရှိတဲ့ဆရာဆရာမတွေကိုကမ္ဘာဆရာများနေမှာဂုဏ်ပြုတယ်လို့အမေရိကန်တန်ယုံကထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံကရဲစွမ်းတတိရှိတဲ့ဆရာဆရာမတွေအတွက် USAID ကဂုဏ်ယူတယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံကကမ္ဘာဆရာများနေဖြစ်တဲ့ဒီကနေ့မှာထုတ်ပြန်လိုက်ပါတယ်။ဂျိမ်းပန်များစွာအသက်အန္တရာယ်ချင်းချောက်မှုတွေရင်ဆိုင်နေရတဲ့ကြားကဆရာဆရာမတွေဟာအနာဂတ်မျိုးဆက်သစ်တွေကိုဆက်လက်အားပေးညွှန်ပြပညာသင်ပေးနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြန်မာပြည်ကဆရာဆရာမတွေရဲ့ကရုဏာနဲ့လုံလဆိုင်ထုတ်မှုတွေဟာသူတို့နေထိုင်ရာအဝန်အဝိုင်းရဲ့အနာဂတ်ကိုပုံဖော်ထူးဆစ်နေပါတယ်လို့အမေရိကန်တန်ယုံကဆိုပါတယ်။နိုင်ငံတော်ဝန်မှရှိတဲ့ထိကိုက်လွယ်တဲ့ကလေးငယ်တွေရဲ့ပညာရေးလိုအင်ကိုဖြည့်ဆည်းပေးနိုင်ဖို့ဆရာဆရာမပေါင်း 2,000 ကျော်အတွက်အကူအညီဖြစ်စေမဲ့ပညာရေးဆိုင်ရာဖွံ့ဖြိုးတိုးတက်မှုနဲ့အရေးမြစ်တွေကို USAID ကဂုဏ်ယူစွာပံ့ပိုးပေးနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုတော့နေဦးတော်လိုင်းဤကာလအတွင်းကြာဆုံးခဲ့ရတဲ့သူပေါင်း 9,958 ဦးအထိရှိနေပြီဖြစ်တဲ့အကြောင်း ABP ထုတ်ပြန်လိုက်တဲ့သတင်းကိုပြောပြပေးပါမယ်။အကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးနောက်ရဲသားပြည်သူတွေကိုတပ်ဖြတ်လျက်ရှိရမှာ2021ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်အောက်တိုဘာလ4ရက်နေ့အထိစီးရင်တွေအရကြာဆုံးခဲ့ရတဲ့သူပေါင်း 9,958 ဦးအထိရှိနေပြီဖြစ်တဲ့အကြောင်းနိုင်ငံရေးအကျဉ်းသားများကကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်လိုက်ပါတယ်။နိုင်ငံရေးအကျဉ်းသားများကကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့မှတ်တမ်းတွေအရ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2024ခုနှစ်အောက်တိုဘာလ4ရက်နေ့အထိဖမ်းဆီးချုပ်နှောင်ခြင်းခံထားရတဲ့သူပေါင်း 28,513 ဦးရှိပြီးရင်းတို့ထဲမှာ 21,018 ဦးမှာထိန်းသိမ်းခံနေရဆဲဖြစ်ကာအဆိုပါထိန်းသိမ်းခံထားရသူများအနက် 9,481 ဦးကထောင်ဒဏ်ချမှတ်ခံထားရတာဖြစ်တယ်လို့ဖော်ပြထားပါတယ်။ဖော်ပြပါကိန်းဂဏန်းတွေအရ AAPP မှကောက်ယူရရှိထားတဲ့အရေးအတွက်ဖြစ်ပြီးညီပြင်းမှာဖြစ်ပွားနေတဲ့အချက်လက်နဲ့ကိန်းဂဏန်းတွေအရေးအတွက်အရယခုထက်ပိုမိုများပြားနိုင်တယ်လို့ဖော်ပြထားတယ်လို့အချက်လက်တွေထပ်မံကောက်ယူရရှိလာပါကဆက်လက်ထည့်သွင်းဖော်ပြသွားမယ်လို့ဆိုပါရယ်အရက်ဘက်အဖွဲ့အစည်းတွေရဲ့ခေါင်းဆောင်တွေအရက်သားတွေတက်ကြွလှုပ်ရှားသူတွေသတင်းသမားတွေစီဒီအန်လှုပ်ရှားနေတဲ့ဝန်ထမ်းတွေစတဲ့နယ်ပယ်အသီးသီးကမြည်သူမဆိုးဖမ်းဆီးထိန်သိမ်းတရားစွဲဆိုခံထားရတာတွေနဲ့နေဦးတော်လိုင်းရေးကာလအတွင်းကြာဆုံးသွားသူတွေရဲ့အချက်လက်တွေကိုသိရှိပါကနိုင်ငံရေးအကျဉ်းသားများကကူညီစောင့်ရှောက်ရေးအသင်း AAPP ကိုဆက်သွယ်ဖို့လည်းဖော်ပြထားပါရယ်ခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတော်ဟွန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချေမုံကြီးလူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ရမပင်မြို့နယ်ရဲ့နောက်ပြန်မလဲကြီးဒီတော်လန်ရေးတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကတမ္မတ်ကြီးဦးကျော်မိုးထွန်းကိုထောက်ခံကြောင်းနဲ့ Our Investor မြန်မာ Voice ဆိုတဲ့စာသားကိုကန်ဆောင်ပြီးအကြံဖတ်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါ။ရမပင်မြို့နယ်မှာအောင်လံလွှင့်မီဒေါင်းသွေးနီတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လံပြည်သူတွေကအောင်လံလွှင့်မီဒေါင်းသွေးနီတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆယ်ပြီး
အကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါဒါကတော့အော်တိုဘာလ5ရက်သတင်းတွေနဲ့လူမှုစာနာပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။အနာသိပြီးနောက်မှာတော့စစ်တပ်ပိုင်းနဲ့လုပ်ငန်းတွေကိုတပိတ်ဖောက်ချဖို့တော်လိုင်းအင်အားစုတွေကလုံဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ပေါက်ကြပါတယ်။ဥပိုင်ကထုတ်တဲ့မြမပီယာရောင်းအားဟာ46ရာခိုင်နှုန်းထိုးကျသွားတယ်လို့2021ခုနှစ်မေလ13ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ပေါက်တာကြောင့်စစ်တပ်ဝင်ွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တပ်ဖြတ်တာတွေညော့နေသွားနိုင်တယ်လို့ RFA ကပြောပါတယ်။စစ်တပ်ထုတ်မြမပီယာနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်းပိုင်းရှင်တွေနဲ့စီးပွားရေးသမားတွေကိုဖိအားပေးချိန်ချောက်နေတယ်လို့စိုင်းပိုင်းရှင်တွေစီကနေစုံစမ်းသိရပါတယ်။ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပြီးမဲ့လဲကိုပိုင်ဈေးခွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်။အဲဒီထုတ်ကုန်ပစ္စည်းတွေဘယ်လိုတွေစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်။ပြည်သူလူထုပဲသုံးဆွဲတာဖြစ်တယ်။မပိုးဘူးပေါ့ဗျာ။မပိုးရင်မစားအယုံမရှိအောင်ဒါပဲရှိပါဘန္ဒာရေးဆက်မျက်နှာဘန္ဒာရေးတိုက်ပွဲဟဲ့လို့ပြောရတယ်ဒီနေ့အချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အိမ်မတအရေးကြီးတဲ့ဆက်မျက်နှာကြီးတစ်ခုဖြစ်တယ်နော်သစ်ဝင်ဝင်ဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်နေကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ပီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းအတာတစ်ခုတည်းအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နီလန်မျိုးစုံတုံ့ပြန်စူးစမ်းနေတာကိုလည်းတွေ့ရပါတယ်ဘိုင်းကော့ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကတော့အောင်ပါလိချီစစ်တပ်ပိုင်းမရဏရင်လိုင်းနေဖြစ်တဲ့ရွှေမန်းသူပသိန်းသူတွေမြိုင်သူစံမြန်သူရှမ်းမာလီရင်လိုင်းငားလိုက်နဲ့တပ်ပိုင်းနဲ့နမ်းမြိုင်နဲ့ဖေဖူးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှလည်းမတဲခိုခြင်းဖြင့်တပိတ်မောက်ပါဝင်ရဖို့အလေးနဲ့တောင်းဆိုမိတာရက်ခံရပါတယ်ခင်ဗျာ Who the bait Who the bait You can say me Who the bait You can say me Who the bait ဘယ်လိုအားလုံးစဉ်းစားလို့ဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တက်ကိုတဆိုးရှင်အောင်လုပ်နေတဲ့ဒီသွေးစွန်းဝင်မှတ်တယ်ပြောက်လူတို့အားနဲ့တိုက်ခတ်မယ်စုံစမ်းရေးအတွက်လိုအပ်နေတဲ့ဘန္ဒာရံမွေစနစ်တွေကိုပြည်သူအားနဲ့တိစောက်ကြရမှာဖြစ်ကြည်သူလူတို့မပါဝင်တဲ့ဘယ်တော်လိုင်းကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဦးတော်လိုင်းရေးကြီးမှာယနေ့အချိန်ကြီးအောင်တော်လှန်ရုန်းကန်နိုင်နေတာဟာပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့အကူအညီမှုတွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူပေါင်းပါဝင်နေတဲ့ဘဏ်တွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစား boycott လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်ရဲ့ငွေဥပဒေမှာပါဝင်ပူပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ Cut this see what ဆက်ကြည့်ရပြည်သူပတ်သက်စတင်လိုက်ပြီစစ်တပ်ထောက်ကုန်မောင်းမဲ့ရောင်းတဲ့စီးပွားအမတ်တွေကျဲတာချိန်တဲ့တော်လည်းရေးပဲအဲ့ဒါချိန်တဲ့တော်လည်းဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အော်မာလီတီစစ်တပ်ပိုင်းမန္နရင်လိုင်းနဲ့ဖြစ်တဲ့ရွှေမန်းသူ၊ပသိန်းသူ၊ရွှေမြိုင်သူ၊တံမြန်သူ၊ရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တက်ပိုင်းနဲ့နမ်းမြိုင်နဲ့ဖီဖူးဒစိတ်ကော်ဖီလက်ဖက်6တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးအကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရပ်ခံပါတယ်ခင်ဗျာဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တာပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ရေတော့ပေါ့ဟုတ်လားစစ်ကောင်းစီရဲ့ထုတ်ကုန်းတွေကိုစစ်ကောင်းစီရဲ့အချိုးစည်းဘွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲတဲ့ရှောင်ကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲတဲ့ရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးကြပါအာတင်းကြပါတော်လန်လန်နဲ့လွင့်ကြထူကြဘူးမိတ်လိုက်ဆွဲစင်ကလဲကြတော်လန်လန်နဲ့လွင့်ကြထူကြဘူးမိတ်လိုက်ဆွဲစင်ကလဲကြThank you.
တယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါတယ်အလုံးပဲမင်္ဂလာပါကျမကတော့ယူရီပါဒီနေ့မှာတော့ Survivor Case ဆိုတဲ့ရှင်တန်ကြံရေးရတူတို့ရဲ့အပြစ်မကင်းသူတို့ခန်းစားချက်ရဲ့ဒီလိုခန်းစားချက်မျိုးနဲ့ဘယ်လိုနေထိုင်သွားရမလဲဆိုတာကိုဝေမျှပေးသွားပါမယ်တော်လှန်ရေးကြီးအတွင်းမှာ Survivor Case နဲ့အားလုံးယဉ်နီကျွမ်းဝင်လာကြပါတယ် Survivor Case ဆိုတာကတော့စိတ်ဆင်းရဲစရာဖြစ်ရဆိုးကြီးနဲ့ကြုံတွေ့ခဲ့ရပြီးတပါးအထူတွေအသက်ဆုံးရှုံးသွားခဲ့ပြီးမဲ့ကိုကမတည်ဆုံးပဲကြံရိတ်ခဲ့ချိန်မှာကိုအသက်ဆက်ရှင်နေခြင်းကမတရားဘူးဆိုတဲ့ခံစားချက်ကိုအသက်ဆက်ရှင်ဖို့မထိုက်တန်ဘူးဆိုတဲ့ခံစားချက်တည်ဆုံးသွားသူတွေကိုမကယ်တင်လိုက်နိုင်ဘူးဆိုတဲ့နောင်တရရှက်ယွန်းတဲ့ခံစားချက်မျိုးတွေခံစားရတာဖြစ်ပါတယ်အသက်ရှင်ခဲ့ရခြင်းနဲ့အဆိုးတစ်ခုမှမဖြစ်ခဲ့ရခြင်းကြောင့်ကိုယ့်ရဲ့ရှင်တန်နေမှုနဲ့ဒုက္ခအလယ်မှာနေသားကြသလိုဖြစ်နေမှုအတွက်ကိုကိုကိုအပြစ်တင်နေမိတာမျိုးပါအရက်ခေါ်စကားအရသူများတွေအသက်ပေးနေရချိန်မှာရှင်တန်နေရခြင်းသူများတွေဒုက္ခရောက်နေချိန်မှာအဆင်ပြေတာယာနေရခြင်းသူများတွေပြဘာဒဝင်နေချိန်မှာပျော်ရွှင်နေရခြင်းစတာတွေအတွက်လက်ပြလုံရဲ့လားဆိုတဲ့အနက်နဲ့စဉ်တူပါလိမ့်မယ်ဖက်စစ်စစ်တပ်ရဲ့လူမဆန်တဲ့နှိပ်စက်မှုနဲ့တဆက်တပြတ်မှုတွေကိုတယောက်ခံစားရတဲ့အတိုင်းအဆပေါ်မူတည်ပြီးတဦးနဲ့တဦးအပြစ်ရှိတယ်လို့ခံစားရခြင်းကအ ਨੇ အများဝဲပြပါတယ်။နောက်ပြီးစိတ်တန်ရာအကြီးအကျယ်ရစေတဲ့အဖြစ်ရဆိုးပေါင်းကိုဘလောက်ကြုံတွေ့ခဲ့ရပြီးဒုက္ခဘလောက်များများရောက်ခဲ့တယ်လဲဆိုတဲ့အချက်ပေါ်မှာလည်းမူတည်ခွဲပြပါတယ်။တွေ့ရနိုင်သောလက္ခဏာများကတော့1ဖြစ်ရဆိုးနဲ့ပတ်သက်တဲ့အတွေးတွေမခေါ်ဘဲရောက်ရောက်လာခြင်း2စိတ်မချမ်းမြေ့ပွဲဖြစ်ရများကိုပဲပြန်ပြန်တတိယနေခြင်း3စိတ်ဆက်ခြင်း4အိတ်ချိန်ပုံမှန်မဖြစ်ခြင်းအိပ်ပျော်ရန်ခက်ခဲခြင်း5ကြောက်ရွံ့တရုတ်လိုမလုံနိုင်ထူပူဒါမှမဟုတ်လက်တွေ့လောကကြီးနဲ့ကင်းကွာနေတယ်လို့ခံစားချက်များ6ဥကရမဲ့ခံစားချက်များ9ကိုကိုကိုအဆုံးရင်စီရင်ခြင်းစိတ်များဝင်နေခြင်း10အမြဲလိုလိုအကြောက်ရွံ့ထိတ်လန့်နေခြင်း6ခေါင်းကိုက်ဘိုက်အောက်နှလုံးခုန်မြန်နေခြင်းစတဲ့ရုပ်ပိုင်းဆိုင်ရာတုံ့ပြန်မှုများအပါအဝင်အထက်ပါစိတ်ခံစားချက်တွေကိုခံစားရလေရှိတတ်ပါတယ်ထိတ်လန့်သုံးလုံးဖွယ်ဖြစ်ရဆိုးနဲ့ကြုံတွေ့ခဲ့ရတဲ့လူတချို့မှာထရောင်မာလို့ခေါ်တဲ့စိတ်ဒဏ်ရာရရှိသွားတတ်ပြီးဒါဟာဖြစ်လေဖြစ်ထားရှိတဲ့ဖြစ်စဉ်တစ်ခုဖြစ်ပါတယ်ဒါပေမဲ့ဒီ Survivor Gate အပြင်အခြားစိတ်ဒဏ်ရာရခြင်းလက္ခဏာများကိုတလားကြော်ခံစားနေရပြီဆိုပါက PTSD Post Traumatic Stress Disorder လို့ခေါ်တဲ့ပြင်းထန်စိတ်ဖိစီးမှုဒဏ်တင့်ရောဂါခံစားရနိုင်ခြေရှိတာဖြစ်လို့စိတ်ကျန်းမာရေးပညာရပ်ဆိုင်ရာကျွမ်းကျင်သူတဦးဦးနဲ့ရွေးနွေးတိုင်ပင်တင်ပါတယ် PTSD ရောဂါဝေဒနာကိုထိတ်လန့်သုံးလုံးဖွယ်ဖြစ်ရဆိုးနဲ့ကြုံတွေ့ခဲ့ရတဲ့လူတရာမှာ3ယောက်ကနေ12ယောက်ထိခံစားရနိုင်ပါတယ်ဒါကြောင့်မို့ဒီ trauma လက္ခဏာများတဲ့ကတစ်ခုဖြစ်တဲ့Survivor Gate လိုမျိုးခံစားနေရပါကအရင်ဆုံးဒါဟာပုံမှန်ပဲဆိုတာကိုတတိချက်စီကျင်ပါတယ်။နောက်တစ်ချက်အနေနဲ့ကိုယ်စိတ်ထဲမှာဖြစ်ပေါ်နေတဲ့ခံစားချက်တွေကိုနမဲတတ်ပါ။ဥပမာဒေါသထွက်တယ်၊စိတ်အလိုမကျဖြစ်တယ်၊ဝမ်းနည်းတယ်၊ကျဉ်တတ်တယ်စသဖြင့်ပေါ့။ဒီအခါဒီခံစားချက်တွေဟာလူတိုင်းမှာဖြစ်ပေါ်တတ်တယ်ဆိုတာကိုတတိပြုမိလာပါလိမ့်မယ်။ဝမ်းနည်းပူဆွေးဖို့ကိုအချိန်ပေးပါ။တစ်ခါတလေအပြစ်ရှိသူတို့ခံစားနေရတာနဲ့ဖြစ်ရဆိုးကနေပေါ်ထွက်လာတဲ့မူလခံစားချက်များဖြစ်တဲ့ဝမ်းနည်းတာတွေဒေါသထွက်တာတွေငိုချပြစ်ချင်စိတ်တွေအတွက်အချိန်မပေးမိသလိုဖြစ်နေတတ်ပါတယ်။နောက်ပြီးတော့ဒီဖြစ်ရဆိုးကြီးအတွက်ဥပမာဒီအတက်ဆုံးရှုံးခြင်းများရဲ့အဓိကလက်တက်တရက်ခံကဘယ်သူလဲဆိုတာကိုတတိယဆင်ခြင်ပါ။နောက်တစ်ချက်အနေနဲ့မိမိအသက်ရှင်တန်နေရခြင်းအပေါ်မိမိရဲ့ချစ်သူခင်သူများကဘယ်လိုမြင်မလဲဆိုတာကိုလုတ်တီတကြဆင်ခြင်သုံးတတ်ပါသူတို့အနေနဲ့ကိုယ့်အတွက်ကိုယ့်အသက်ရှင်ရခြင်းအတွက်ဝမ်းတာကြည်နူးကောင်းကြည်နူးနေပါလိမ့်မယ်ဒီလိုပဲဒီလိုဖြစ်ရဆိုးကြုံတွေ့ရခြင်းကနေဖြစ်လာတဲ့အဆိုးတွေကြားတဲ့ကအကောင်တစ်ခုခုကိုလည်းမြင်ရအောင်ကြည့်ပါဥပမာလူတို့ပိုပြီးစီလုံးလာတာမညံဆိုးတွေနေရာမှာအသက်ခွဲရာလူထောင်တောင်းချီဆန္ဒထွက်ပြခဲ့တဲ့နေရက်တွေကိုအစားထိုးမြင်ရအောင်ကြည့်ပါနောက်ပြီးတော့သင်ခန်းစာယူတတ်ပါကျေးဇူးတရားကိုကျင့်သုံးတတ်ပါစေ။အပတဲ့တဲ့အချက်တွေအားလုံးကိုလိုက်လုံနိုင်လာအောင်အတွက်မိမိကိုယ်ကိုအချိန်ပေးပါ၊စိတ်ရှည်ပါ။မိမိအတွက်လက်တွေ့ကြတဲ့မျှော်မှန်းချက်များပဲထားပါ။အရန်ကြီးမျှော်လင့်ချက်တွေမမြင်ပါနဲ့။ငါတရက်ပဲငိုမယ်၊
ငါအားလုံးကိုဒီနေ့ကစပြီးမေတ္တာစထားပြီးတို့စတာတွေမဖြစ်လာနိုင်တာတွေကိုပန်းတိုင်ချပြီးမိမိရဲ့စိတ်ကိုထပ်ဆင်းရမခံပါနဲ့ဒီအချက်တွေအပြင်တခြားကိုလတ်လှောက်ရှားရတဲ့လေ့ကျင့်ခန်းများလည်းရရင်ရတတ်လို့လုပ်ဖို့ကြိုးစားကြည့်ပါဝါသနာအစ်စ်များရှာဖွေလှုပ်ဆောင်ပါအရေးကြီးဆုံးကတော့အတက်နိုင်ဆုံးတယောက်တည်းမဖြစ်နေဖို့ပါပဲမြင်ပချင်းနီးတယ်လို့ထင်နဲ့မိတ်ဆွေများနဲ့စကားပြောခြင်းစိတ်ရှိမနေရင်တောင်မှကိုကိုကိုတယောက်တည်းဖြစ်မနေဖို့တတိပေးခြင်းပါတယ်နောက်ဆုံးအနေနဲ့ဓာတ်ရီအားလုံးကိုဒီဇိုင်းမမှန်မလုပ်နိုင်ခဲ့ရင်တောင်မိမိကိုကိုအပြစ်မမြင်ပါနဲ့ငါအတက်နိုင်ဆုံးစူးစမ်းနေထိုင်နေတယ်ဆိုတဲ့အတွေးလေးနဲ့ပဲတရက်ချင်းစီရှင်းတက်နေတဲ့ကိုရဲ့တိုးတက်လာမှုတွေကိုနှလုံးသွင်းပါနောက်ပြီးတယ်လီဂျမ်းမာလို့တက်ကြွပညာရှင်များစီကနေလဲအကူညီတောင်းလို့ရနေပါတယ်ဒါကိုလည်းအမြဲတည်းရနေပါမြမပြည်သူပြည်သားများအားလုံးစိတ်ရောကိုယ်ပါကျန်းမာကြပါစေစိတ်အာနာရှင်စနစ်ဆိုးအောက်ကအမြန်လွတ်မြောက်ကြပါစေကျမယူရီပါရေတော်ပုံအောင်ရမည်ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာကျမရဲ့အသိပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် Subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ အလုံးမဲမင်္ဂလာပါဒီတစ်ပတ်လူခွင့်ရေးစကားသံအစီအစဉ်မှာတော့စစ်ပွဲဆိုင်ရာရာဇဝမှုမြောက်တဲ့အကြောင်းအရာတွေကိုမြန်မာနိုင်ငံရဲ့လက်ရှိအခြေအနေများနဲ့ဆက်ဆက်ပြီးတော့ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်မင်္ဂလာပါဆရာအာကျွန်တော်တို့ဒီတစ်ပတ်ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ပထမဦးဆုံးမေးမြန်းချင်တဲ့အကြောင်းအရာကစစ်ပွဲဆိုင်ရာရာဇဝမှုကိုဘယ်လိုမျိုးအတိအပယ်ဖွင့်ဆိုနိုင်မလဲခင်ဗျဟုတ်ကဲ့ပါစစ်ပွဲဆိုင်ရာရာဇဝမှု War Crime လို့ပြောလိုက်တဲ့အရပထမဆုံးစကားလုံးကစစ်ပွဲဆိုတဲ့အတိတ်ပဲကိုဖော်ဆောင်ထားပါတယ်။အဲဒါဘယ်ကာလမှာကျူးလွန်တဲ့အရာမျိုးဖြစ်ရမလဲ။စစ်ပွဲသို့မဟုတ်လက်နက်တိုင်းပြိပက္ခအခြေအနေပြတွင်းမှာကျူးလွန်နေတာဖြစ်ရပါမယ်။ဒါဆိုလို့ရှိရင်နောက်ထပ်စကားလုံးဖြစ်တဲ့ crime ဆိုတာဟောပါလေ။ crime ဆိုတာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးကျူးလွန်တဲ့တပ်ဖွဲ့ကစီးရီးဂျူဟာတရက်အနေနဲ့စီမံကိန်းတရက်အနေနဲ့ယူဝဲပြီးတော့လှုပ်ဆောင်ပြီးတော့ကျူးလွန်ခံရတဲ့သူတွေကလည်းအယက်သားတွေသို့မဟုတ်လက်နက်ချပြီးတော့ပူပေါင်းလာတဲ့တုံမန်းတွေစစ်ပွဲအတွင်းမှာဖမ်းဆီးခံရတဲ့သူတွေသူတို့ပေါ်မှာကျူးလွန်တဲ့အမှုမျိုးကိုဆိုလိုတာပါဒီအနေနဲ့ပတ်သက်ပြီးတော့နိုင်ငံတကာသတ်မှတ်ချက်ကိုပြောမယ်ဆိုရင်ပြည်တွင်းစစ်နိုင်ဖြစ်စေနိုင်ငံတကာစစ်ပွဲမှာပဲဖြစ်ပါစေလက်နက်ကိုင်ပြိပက္ခအတွင်းမှာစီမံကိန်းတစ်ခုသို့မဟုတ်မူဝါဒတစ်ခုအဖြစ်ကျူးလွန်တာတွေဒါမှမဟုတ်လို့ရှိရင်ဒီပြစ်မှုမျိုးကိုကြေကြေပြန့်ပြန့်ဆူဆူဝဝအခြေအနေထိကျူးလွန်တာကိုလည်းဆိုလိုပါတယ်ဒီလိုကျူးလွန်မှုကအယက်သားတွေစစ်တုံ့မန်းတွေပေါ်မှာရွေချက်ရှိရှိနဲ့ကျူးလွန်တဲ့အမှုမျိုးကိုဆိုလိုပါတယ်ဒီနေရာမှာတချို့သူတွေကစစ်ပွဲအတွင်းမှာတစ်ဖက်နဲ့တစ်ဖက်မတိုက်ရဘူးလားတိုက်ခိုက်မှုတွေမရှိရဘူးလားလို့ယူဆပါတယ်စစ်ပွဲအတွင်းမှာပါဝင်ပတ်သက်နေတဲ့တပ်ဖွဲ့တွေကြားမှာစီရေးဗျူဟာရစီရေးရတိုက်ခိုက်မှုတွေရှိပါလိမ့်မယ်စီရေးနဲ့သက်ဆိုင်တဲ့ပြစ်မှတ်တွေကိုတိုက်ခိုက်မှုတွေရှိပါတယ်ဒါကစစ်ဆိုတာဖြစ်လာရင်ဒါမျိုးဖြစ်တတ်တာဖြစ်ကိုဖြစ်မှာပဲဖြစ်ပါတယ်ဒါပေမဲ့အဲ့လိုတိုက်ခိုက်မှုတွေဖြစ်တဲ့အခါမှာအရက်သားတွေတောင်းရှိလက်နက်မကင်တော့တဲ့တုံမန်းတွေလက်နက်ချလာတဲ့သူတွေပေါ်မှာခုနကပြောတဲ့ယာစွေးမှုဒါတွေကိုမကျူးလွန်ရဖို့ပဲတိုက်တွန်းထားတာဖြစ်တဲ့ကြောင့်ရှင်းပြလုပ်ပါတယ်ဟုတ်ကဲ့ပါဆရာ War Crime မြောက်တဲ့အမှုဆိုတာဘယ်လိုမျိုးများလဲခင်ဗျဟုတ်ကဲ့ဒီ War Crime မြောက်တဲ့အမှုပေါင်းကျွန်တော်တို့အားလုံးပေါင်း73ခုသတ်မှတ်ထားပါတယ်ပထမဆုံးနံပါတ်1ကတော့အယက်သားပြည်သူတွေအမြောက်အများကိုတတ်ဖြတ်တာတွေနောက်ကအယက်သားပြည်သူအုပ်စုတစုစုကိုပဲမျိုးတုံးအောင်လှုပ်ဆောင်တာတွေနှိမ့်ဆက်ညှဉ်းပန်းမှုတွေဒါမှမဟုတ်လူမဆန်စွာ
ရရဆက်ဆက်ဆက်ဆံတာပေါ့တပ်ပြတ်မှုတွေမကဘဲနဲ့သူတို့ကိုဥတီပြီးတော့လူမဆန်စွာနှိမ့်ဆက်ညှဉ်းပန်းမှုဒါကပြစ်မှုအမျိုးအစားနံပါတ်1ပါနံပါတ်2ကတော့လူတယောက်ရဲ့ဂုံတိတ်ခါကိုထိခိုက်အောင်ဆက်ဆံတာသူရဲ့ဂုံတိတ်ခါအရှက်နောက်ကအများမြင်မှာမတင့်တော်တဲ့ပုံစံမျိုးနဲ့ဆက်ဆံတာပြစ်မှုတာတွေဒါတွေမကဘဲနဲ့အယက်သားပြည်သူတွေကိုတစားကံဖြစ်ခေါ်ဆောင်တဲ့ကိစ္စမျိုးကိုဆိုလိုပါတယ်အယက်သားတွေမကဘဲနဲ့ဖမ်းမိလာတဲ့တုံ့ပန်းတွေကိုယ်စီလက်နဲ့ချလာတဲ့သူတွေကိုဆက်ဆံမှုတွေအကုန်လုံးအကျုံးဝင်ပါတယ်နံပါတ်3ကတော့စီရီးရတိုက်ခိုက်တာမှန်ပြီမဲ့ရည်ဝဲချက်ရှိရှိနဲ့အယက်သားပြည်သူတွေသူတို့နေထိုင်တဲ့နေရာတွေသူတို့တွေကိုပြစ်မှတ်ထားတိုက်ခိုက်တာပေါ့ဒီနေရာမှာအယက်သားပြည်သူတွေနေထိုင်မှန်းတိတိကြီးနဲ့တိုက်ခိုက်တာတွေဘုံကျဲတာတွေလက်နက်ကြီးနဲ့ပစ်ခတ်တာတွေဒါတွေအကျုံးဝင်ပါတယ်နံပါတ်4ကတော့ဂျီနီဗာကွန်ဗင်းရှင်းကဒီစစ်ပွဲတွေမှာလုံးဝမတိုက်ခိုက်ရဘူးသတ်မှတ်ထားတဲ့အဆောက်အဦတွေပစ္စည်းတွေစေဝါတွေရင်းတွေကိုပြစ်မှတ်ထားတိုက်ခိုက်တာပါအဲ့တော့လူသားချင်းစာနာမှုအကူအညီပေးနေတဲ့တပ်ဖွဲ့တွေလူသားချင်းစာနာမှုအကူအညီကိုထောက်ပံ့ပေးနေတဲ့စေယုံတွေစေကန်းတွေကျမ်းမာရေးဝန်ထမ်းတွေကိုရည်ဝဲချက်ရှိရှိနဲ့တိုက်ခိုက်မှုပါလေစစ်ပွဲဆိုင်ရာရာဇဝတ်မှုမြောက်တဲ့အချက်လေးဖြစ်ပါတယ်အချက်5ကတော့ခုနကကပြောထားသလိုပဲစစ်ပွဲတွင်းမှာဒဏ်ရာရတဲ့သူတွေကူညီတဲ့သူတွေဒုက္ခရောက်နေသူလူသားချင်းစာနာမှုအကူအညီတွေရှိတဲ့အရာတွေရှိပါလိမ့်မယ်အဲ့ဒီတပ်ဖွဲ့တွေကိုပဲပြစ်မှတ်ထားတိုက်ခိုက်ခြင်းကလည်းနံပါတ်5မြောက်တဲ့ပြစ်မှုတစ်ခုဖြစ်ပါတယ်နံပါတ်6ကတော့စစ်ပွဲတွင်းမှာဘာသာရေးအဆောက်အဦတွေယဉ်ကျေးမှုအထိမ့်မှတ်တွေစေယုံစေကန်းတွေအဲ့ဒါတွေကိုပြစ်မှတ်ထားပြီးတော့တိုက်ခိုက်တာပါစေယုံစေကန်းတွေဘာသာရေးအဆောက်အဦဆိုတာလုံးဝမထိခိုက်အောင်ကာကွယ်ပေးရမယ့်အရာဖြစ်ရသားနဲ့ပြစ်မှတ်ထားပြီးတော့တိတိကျကျနဲ့တိုက်ခိုက်မှုဖြစ်ပါတယ်။နံပါတ်9ကတော့လိမ်မိုင်းဆိုင်ရာစော်ကားမှုပါ။အယက်သားတွေဖြစ်ပါစေ၊ဖမ်းမိလာတဲ့သူတွေဖြစ်ပါစေ၊ဗတုဟုပဲဖြစ်ပါစေ၊အမျိုးသားဖြစ်ပါစေ၊အမျိုးသမီးဖြစ်ပါစေ၊သူတို့ဘုံမှာလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေနောက်တစ်ခါအတင်းကျပ်ကိုဝင်ရအောင်လှုပ်ဆောင်တာတွေတားကျော်ဖြတ်တဲ့ကိစ္စလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုကိုကျူးလွန်ခြင်းဖြစ်ပါတယ်။ပြစ်မှုနံပါတ်8ကတော့အသက်15နှစ်အောက်ရှိတဲ့ကလေးတွေကိုအတင်းကျပ်စစ်မှုထမ်းခိုင်းတာစစ်ပွဲတွေမှာပါဝင်အောင်လှုပ်ဆောင်ခြင်းကလည်းစစ်ပွဲဆိုင်ရာရာဇဝတ်မှုတစ်ခုပါနောက်တစ်ခါနံပါတ်9ကတော့စစ်ပွဲဖြစ်နေတဲ့ဒေသဒါမှမဟုတ်ရှေ့အဲ့ဒီပါဝင်ခြင်းမှာရှိတဲ့သူတွေကိုအတင်းကျပ်နေရာကပြောင်းရွှေ့ပြီးတော့ရွှေ့ပြောင်းစီခြင်းဒါကလည်းစစ်ပွဲဆိုင်ရာရာဇဝတ်မှုနံပါတ်9ပါအမျိုးအစား30ကတော့တန်ရန်ရတဲ့တပတ်တက်သားတွေဓာရီတန်ရတဲ့သူတွေကိုကျမ်းမာရစောင့်ရှောက်ကူညီပေးခြင်းမရှိဘဲနဲ့ရရဆက်ဆက်တက်ဖြတ်ခြင်းဒါကိုလည်းပြစ်မှုတစ်ခုနေနဲ့တတ်မှတ်ပါတယ်နောက်တစ်ခုကတော့စစ်တုံမန်းနဲ့ပတ်သက်ပြီးတော့တယောက်မကြံတက်ဖြတ်တာခန္ဓာကိုယ်ဖြတ်တောက်ပြီးတော့လှုပ်ဆောင်တာဒါမျိုးကိစ္စကလည်းစစ်ပွဲဆိုင်ရာရာဇဝတ်မြောက်တဲ့အမျိုးအစားဆက်တင်ဖြစ်ပါတယ်အမျိုးအစားဆက်နှစ်ကတော့လူအပ်ချက်တိုင်းမဟုတ်ဘဲနဲ့ပြည်သူတွေရဲ့ကိုယ်ပိုင်ပစ္စည်းတွေကိုဖျက်ဆီးတာဒါမျိုးကိစ္စကိုကျွန်တော်တို့ဆိုလိုပါတယ်။နောက်ဆုံးဆက်သုံးကတော့အယက်သားပြည်သူတွေကိုရွေချက်ထားပြီးတော့ဖမ်းဆီးတာတွေစိတ်ပိုင်းဆိုင်ရာထိခိုက်နစ်နာအောင်လှုပ်ဆောင်တာတွေဒါတွေအကုန်လုံးအကျုံးဝင်ပါတယ်ခင်ဗျာ။သမီးတို့သားတို့ရေမင်္ဂလာပါကလေးတို့ကစားတဲ့အခါဘေးကင်းဖို့သွားရလာတဲ့အခါအနည်းရကင်းစေဖို့ဒေါ်လေးတန်စင်နဲ့ဥဥညွေတို့ပြောပြမယ့်အကြောင်းကိုသေချာနားထောင်ကြမယ်နော်သားတို့သမီးတို့ရေလေရင်ပြန်ဘုန်းကျဲတာအမြောက်တို့ဒုံးကြီးတို့နဲ့ပြက်တာခတ်တာတို့တော့ကြားဘူးကြတယ်နော်ဒုံဒုံတိုင်းတိုင်းပြက်တန်ခတ်တန်ညီကြရင်
လူကြီးတွေပုံခိုင်းတဲ့နေရာမှာငိမ့်ငိမ့်လေးပုံနေကြမှာလေသိတယ်မဟုတ်လားအားလုံးငိမ့်သွားလို့အပြင်းသွားလို့ရပြီကစားလို့ရပြီဆိုရင်လေသမီးတို့သားတို့ဘေးကင်းဖို့တတိထားရမှာနှစ်ခုရှိတယ်ပထမတစ်ခုကဒုံဒုံတိုင်းတိုင်းတနတ်တန်တွေမကြားရတော့လို့အပြင်းမှာသွားကစားလို့ရပြီဆိုလေကစားမယ့်နေရာကမြေကြီးနဲ့ဘေးဘီကိုတည်တည်ချာချာကြည့်ရမယ်နော်ဘုံဒီလုံးလုံးတွေတို့ငပြောဘူးဘုံဒုံကြီးတို့ကြည်စံအစနာတို့တွေ့ရင်လုံးဝကြိုင်မကြည့်ရဘူးယူမလာရဘူးနော်ကြိုင်လိုက်မှပောက်ကွဲတတ်တယ်အသက်သေးနိုင်တဲ့ထီတောင်ဖြစ်တယ်လို့တတ်နိုင်သလားဝေးဝေးရှောင်ကြမယ်နော်ပြီးမှလူကြီးတွေကိုဘယ်နာမှတွေ့ခဲ့တယ်ဆိုတာသွားပြောပြနော်ဒုတိယတစ်ခုကမြေကြီးထဲမြုပ်ထားတဲ့မိုင်းတွေကိုသတိထားမယ်။အဲဒါကိုမြေမြုပ်မိုင်းလို့ခေါ်တယ်။မြေမြုပ်မိုင်းတွေကနင်းလိုက်တော့မှထကွဲပြီးလူကအနာတရဖြစ်စေတတ်တာ။မြေမြုပ်မိုင်းမှာအမျိုးအစားနှစ်ခုရှိရယ်။တစ်ခုကနင်းမိုင်းအများစုကတန်တို့ပလတ်စတစ်တို့နဲ့လုပ်ထားတဲ့နှုတ်စီဘူးပြပြလိုဝိုင်းဝိုင်းနဲ့ဘူးလိုပုံစံလေးတွေ။အရွယ်ကတော့အမျိုးမျိုးရှိတယ်ကွ။နောက်တစ်ခုလက်လုံမိုင်းဒါဟုတ်သားတို့တမီးတို့ပို့ပြီးတော့သတိထားရမယ်လက်လုံမိုင်းတွေကအချိုးရည်ပလင်းတို့ဆက်လိတ်ဘူးတို့အိတ်တို့အဲ့လိုမျိုးတမီးတို့သားတို့အိမ်မှာတွေ့နေကြပစ္စည်းတွေလိုပုံစံဖြစ်နေတတ်တာများတယ်။ကန်ချင်းစရာလေးတွေဖြစ်နေတတ်တယ်။ဒီတော့လမ်းပေါ်မှာအပြင်းမှာဘာပစ္စည်းပဲတွေ့တွေ့သွားမဆက်စုဘူးမသိတဲ့ပစ္စည်းဆိုကောက်မကင်ဘူးဟုတ်ပြီနော်။ဒုံကြီးတွေမြေမြုပ်မိုင်းတွေအကြောင်းသိပြီဆိုတော့ဘလူနေရာတွေကိုမသွားရဘူးလဲဆိုတာစက်နာထောင်ကြမယ်နော်။ဖြစ်တာခတ်တာတွေပြီးသွားလို့ခွေးတို့နွားတို့လိုအကောင်လေးတွေလဲနေသေးနေလဲသွားကြိုက်မကြည့်နဲ့နော်အဲ့ဒီလိုနေရာတွေမှာလဲမပေါက်သေးတဲ့ဘုံသီးတွေဒုံကြီးတွေကြီးစံတွေကြက်နေတတ်တယ်မိလောင်ထားတဲ့အိမ်တိုက်ပွဲဖြစ်ထားတဲ့နေရာစစ်တပ်ကစခန်းချခဲ့တဲ့နေရာစစ်ကားစစ်ပစ္စည်းဂူတော်ပတ်ဝန်းကျင်နဲ့စစ်စည်းရေးဂိတ်တွေနားလဲသွားပြီးတော့မကစားကြနဲ့နော်နောက်ပြီးတအားတိုင်းကြီးတွေဖုန်းတိုင်းကြီးတွေနားနဲ့တဓာတွေနားမှာကစားတာမျိုးပြေးတာမျိုးမလုပ်ရဘူးကွ။အရေးကြီးဆုံးကတော့မိုင်းရှိတယ်ဆိုပြီးအနေရဲ့အချက်ပြထားတဲ့အမှတ်အသားတွေကိုသိထားရမယ်။အယိုးကောင်းပုံကြီးရဲ့အောက်မှာအယိုးနှစ်ချောင်းကိုကြက်ချေခတ်ထားတဲ့ပုံမျိုးပြထားလို့ရှိရင်မိုင်းနေဘုံနေရှိနေတယ်လို့ပြောတာ။ဒီတော့အဲ့ဒီနားကိုလုံးဝမသွားဘူးနော်။ဝါရီတကိုင်းနေနဲ့ကာထားမယ်ကြက်ကြီးကပုံစံလှုပ်ထားတယ်ဆိုလေအဲ့ဒီတွေကိုလုံးဝဝင်မကြည့်ရဘူးနော်ဒါလေအနေရရှိတဲ့နေရာတွေကိုကာထားတာပြထားတာပဲကွကြောက်ခဲတွေတစ်သားတွေစုပုံထားတဲ့နေရာဆိုလေမိုင်းဘေးရှိနိုင်လို့ဝေးဝေးရှောင်ကြရမယ်နော်တမီးတို့သားတို့ရေကြီးစံတွေဒုံးကြီးတွေမိုင်းတွေနဲ့ထိမိရင်ကလေးတို့ခြေထောက်လေးတွေလက်လေးတွေဒဏ်ရာရနိုင်တယ်ခြေတွေလက်တွေဖြတ်လိုက်ရတာမျိုးဖြစ်နိုင်တယ်သေတဲ့အထိတော်မှာအနေရရှိနိုင်တယ်အဲ့ဒီလိုဖြစ်ရင်တမီးတို့သားတို့စိတ်ကြိုက်ဆော့နိုင်ဖို့မလွယ်တော့ဘူးစားလဲကောင်းကောင်းတင်နိုင်မှာမဟုတ်ဘူးစိတ်မြင့်စရာကြီးဟုတ်တယ်မလားဒီတော့နေတိုင်းနေတိုင်းသွားလာတဲ့အခါမှာတတိထားပြီးလမ်းကိုကြည့်ပြီးသွားရမယ်ဘေဘီကိုလေ့လာမယ်ဦးနဲ့ဒေါ်လေးပြောပြထားတဲ့မကန်ရတဲ့ပစ္စည်းတွေမသွားရတဲ့နေရာတွေကိုမှတ်မိအောင်လုပ်ထားကြမယ်နော်ကလေးတို့ကလေးတို့ကလိမ်မာပြီးသားပါစကားနားထောင်ကြမယ်ဆိုတာဒေါ်လေးကသိပြီးသားကလေးတို့အားလုံးအနေရကင်းကင်းနဲ့လွတ်လပ်ပျော်ရွှင်နိုင်ကြပါစေThank you.
မြန်မာပြည်သူများအားလုံးပဲမင်္ဂလာပါရှင် PPTV ရဲ့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့တတင်းလာချင်းလာအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာလည်းလူမှုမီဒီယာတွေပေါ်မှာဖြန့်ထားတဲ့မဟုတ်မမှန်တဲ့အကြောင်းအရာများတွေကိုအချက်လက်တွေနဲ့အတူပြန်လည်ပြီးတော့အသေးသေးပြောပြသွားမှာပဲဖြစ်ပါတယ်အရကတက်တော်အေအေကအတ္တမစစ်သားဆူဆောင်းနေပြီးမဝင်တဲ့သူတွေကိုငွေတောင်းတာတပ်ဖြတ်တာတွေလုပ်နေတယ်ဆိုတဲ့အကျဉ်းဗန်ဆယ်လိုပိုင်ဆိုင်တဲ့ဆိုင်တွေကို FBI ကပိတ်သိမ်းပြီးတော့စစ်ဆေးနေတယ်ဆိုတဲ့လှုပ်ကြံထားတဲ့သတင်းမှနဲ့မော်လိုက်မြို့မှာစစ်ကောင်စီကစစ်မှုထမ်းဖို့အတွက်လူငယ်တွေကိုပေါ်ရာဆွဲတာမရှိဘူးဆိုတဲ့အကြောင်းအရာမှားတွေပါပဲရခိုင်ပြည်အတွင်းမှာစစ်ရေးနိုင်ငံရေးအဘက်ဘက်ကရှုံးနိမ့်နေတဲ့စစ်ကောင်စီအတွက်သူရဲ့ lobby တွေကတော့တရင်မားတွေကိုဖြန့်ချီပြီးတော့ပြည်သူတွေကိုကျင်းထည့်နေပါတယ်။ရခိုင်တပ်တော် AA ရဲ့စစ်ရေးနိုင်ငံရေးအဘက်ဘက်ကရခိုင်ပြည်အတွင်းမှာအာဏာချဲ့ထွန်လာနိုင်ခြင်းမှာပဲစစ်ကောင်စီဘက်ကတော့အရှုံးကြီးရှုံးနေတာပါပဲ။အခုလည်းလာပြတ်မှာပြီ။ AA ကမောင်တော်မှာအတ္တမစစ်သားစုဆောင်ထားတဲ့ငါးတန်းကျောင်းသားတဦးသူတို့တန်ရာရီနဲ့သိဆုံးရက်သားပြန်တွေ့ခဲ့တယ်ဆိုတာနဲ့အေအေကလူသက်စုဆောင်နေပြီးတော့မဝင်တဲ့သူတွေကိုငွေတောင်းတာတပ်ပြစ်တာတွေပြုလုပ်နေတယ်လို့ဖြန့်ချိနေတာပါအဲ့ဒီ post ကိုတော့မေယူထာနေ Telegram channel ကနေဖြန့်ချိထားတာဖြစ်ပြီးတော့ပြန့်နှံ့မှုကတော့အယောက်ပေါင်း35ယောက်က like လုပ်ထားပါတယ် viewer ကတော့ 18,888 ယောက်ရှိပြီးတော့73ယောက်က share ထားတာကိုလည်းတွေ့ရပါတယ်ကဲအเจ้าရောက်ကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့လွဲမှားနေတယ်ဆိုတာကိုတွေ့ရပါတယ်။လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကမောင်နှောမျိုးမှာအသက်17နှစ်အရွယ်ငါတန်းကျောင်းသားတဦးတပ်ဖြတ်ခံထားရတယ်ဆိုတာနဲ့အဲ့လိုတပ်ဖြတ်ခံရမှုကိုအရခတက်တော် A ကစုံစမ်းဖော်ထုတ်နေတယ်လို့ရေးသားဖော်ပြခဲ့ကြတာပါ။အဲ့ဒါကိုစစ်ကောင်စီ lobby တွေကAA ကပဲကလေးစစ်သားစုဆောင်းပြီးတော့ဖန်စီတက်ဖြတ်လိုက်တဲ့ရောင်နဲ့မဟုတ်မမှန်တွေရေးသားဖြန့်ချိနေကြတာပါ။ထောက်ပေါ်တွေကတော်လန်ရေးအတွက်အဓိကအခန်းကဏ္ဍမှာပါဝင်နေသူတွေလို့ပြောရင်မမှားပါဘူး။သူတို့တွေရဲ့စ조사အားထုတ်ပြီးရမဝင်ရှာပွေပေးမှုတွေကတော်လန်ရေးခရီးကိုတောင်းနဲ့ထောက်ပေးထားတယ်လို့ပါပဲ။ဒီလိုအကြောင်းတွေကြောင့်စစ်ကောင်စီ lobby တွေကထောက်ပို့တွေနဲ့ပတ်သက်ပြီးမဟုတ်မမှန်တွေရေးသားဖြန့်ချီကပြည်သူတွေအထင်လွဲစေမဲ့ကျင်းတွေကိုအမြဲလိုလိုဖြန့်ချီလေးရှိပါတယ်။အခုလည်းပဲနာမည်ကျော်ထောက်ပို့တဦးဖြစ်တဲ့ဗန်ဆယ်လိုနဲ့ပတ်သက်ပြီးတော့ပြည်သူတွေအထင်မှားစေမဲ့ကျင်းတွေကိုစစ်ကောင်စီ lobby တွေကဖြန့်ချီနေပါတယ်။စစ်ကောင်စီ lobby ဟန်ငိဦး Telegram channel ကနိုင်ငံတကာဥပဒေတွေချိုးဖောက်ပြီးတူးစိရိုက်ကိုင်းအများအပြားနဲ့ချိတ်ဆက်တာလူသက်ခိုင်းတာငွေကြေးခဝါချတာရေကြောင့်ဗန်ဆယ်လိုပိုင်ဆိုင်တဲ့ဆိုင်တွေကို FBI ကပိတ်သိမ်းပြီးတော့စစ်ဆေးနေတယ်လို့ရေးသားဖြန့်ချိနေတာပါ။အဲ့ဒီ post ကိုတော့449ယောက်က like လုပ်ထားတာကိုတွေ့ရပြီးတော့ viewer ကတော့2328ယောက်ရှိပါတယ်။34ယောက်က share ထားတာကိုတွေ့ရတဲ့အပြင်28ယောက်က comment ပေးထားပါသေးတယ်။အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့ထုံးစံအတိုင်းပဲလွဲမှားနေတာပါလွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကအခုအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဖော်ပြထားတာမျိုးမတွေ့ရတယ်လို့ပဲနိုင်ငံတကာသတင်းတွေမှာလည်းအခုအကြောင်းအရာနဲ့ပတ်သက်ပြီးတော့ဖော်ပြထားတာမျိုးမရှိပါဘူးဗန်ဆယ်လိုကတော့အခုဖြစ်စဉ်ကမဟုတ်ဘူးဆိုတဲ့အကြောင်းသူ့ရဲ့ Telegram channel ကနေပြန်ရေးထားတာကိုတွေ့ရပါတယ်ကဲစစ်ကောင်စီ lobby ညရီ news telegram channel ကတော့တရိမတစ်ခုကိုတင်ပြီးတော့ပြည်သူတွေကိုကျင်းထည့်ဖို့စ조사နေပါတယ်။အရကတော့သခိုင်းတိုင်းမော်လိုက်မြို့မှာစစ်ကောင်စီကစစ်မှုထမ်းဖို့အတွက်လူငယ်တွေကိုဘော်ရာဆွဲတာမရှိဘူးဆိုပြီးတော့ရေးသားဖြန့်ချိနေတာပါ။အဲ့ဒီ post ကိုတော့38ယောက်က like လုပ်ထားပါတယ်။ viewer ကတော့3816ယောက်ရှိတာကိုတွေ့ရပါတယ်။အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့လွဲမှားနေပါတယ်။လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာမော်လိုက်မြို့မှာစစ်ကောင်စီကစစ်မှုထမ်းဖို့အတွက်အတင်းအဓမ္မပေါ်လာဆွဲနေတာကြောင့်လူငယ်50ဦးကျော်ဖမ်းဆီးခံရတယ်ဆိုပြီးတော့ဖော်ပြခဲ့ကြတာပါဒီတစ်ပတ်အတွက်ကျွန်တော်ရဲ့သတင်းလာခြင်းလာတင်ဆက်မှုကတော့ဒီလောက်ပါပဲရှင်မိဘပြည်သူများအားလုံးဘေးကင်းလုံခြုံပြီးတော့မတမာသူတွေရဲ့လှုပ်တဲ့အကြောင်းအရာမှားတွေကနေကင်းဝေးပျော်ရွှင်နိုင်ကြပါစေရှင်လုံချုံလွတ်လပ်ခြင်းကိုမြန်မာသူတိုင်းအတွက်အခအွေပေးမဲ့ Kitty Digital
ပြည်သူပံမြန်မာချက်အဖြစ် US ဒေါ်လာစင်ကာပူဒေါ်လာဖိုင်းပတ်တွေကိုပါအနှံပြီးနှစ်စဉ်အတူရရှိနိုင်တဲ့ပံကမ္ဘာရွှေစည်းကွက်တွေအတိုင်းရွှေစုမယ်မြန်မာနိုင်ငံအတွက်ပထမဆုံးသောဝေကြီးစနစ်စုံလင်တဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဝင်ဆောင်မှုများကိုလက်တကမ်းမှာပဲ web application ကတစ်စင်စိတ်ကြိုက်စီမံအသုံးပြုချင်ပါသလားဝေသွင်းငွေထုတ်ဖို့နိုင်ငံအဖက်မှာခန့်အပ်ထားတဲ့ relationship manager များကိုဆက်သွယ်နိုင်တဲ့အပြင် crypto ဝေကြီး USDT နဲ့အရေးယူဝေဖက်နိုင်ပါပြီအခုချက်ချင်းပဲ new bank အကောင့်ဖွင့်ဖို့စီရင်ပေးထားလိုက်ပါတော့နော်ချင်ရသမိုင်းသိရင်ဒီချမောနာရိုလေးပါဝန်ကူညီကြဖို့နိုင်ရောထမ်းရင်တို့ကူပါစို့ညီများသောနိုင်ငံတူတဲကြစို့အမျိုးကြီးပင်တဲ့သူဝင်းများလိုက်ပေါ်လေတို့အလုံးသားတွေအမျိုးကြီးပင်တဲ့သူဝင်းများလိုက်ပေါ်လေရုံချင်ရမလုံးသားစဉ်းစားကြလားစဉ်းစားကြလားစဉ်းစားကြလားယောက်မင်းတို့လက်လက်ကြီးကောင်းတော့ဘလို့ပြည့်နေရလဲဘငါနှစ်ချောင်းတော့တွေပါထိကုန်ပြီခုနော်တဲအလုံးမလာတိုင်းပြည့်ရတာပဲပြည့်တာကမဟင်းမတော်မရှိကြည့်လဲကြောက်နောက်ကြည့်လဲကြောက်လေးလိုပဲစောက်တော့မကြောက်မင်းတို့နောက်ရနေပြီလူဖြစ်နိုင်လို့ရှိရင်ငါးစုစစ်ကူလွတ်ပေးငါတို့ရန်သူနေမိလဲမှာလမ်းပြောင်းတယ်တယောက်တည်းလမ်းကွဲသွားပြီအကုန်လုံးနဲ့ပြင်းကြရဲတယောက်ပလဲလိုက်မယ်အာလူမလာမရသေးရင်စစ်ကူလွတ်လို့မရဘူးဗီရာကမာစီကအာလူနောက်ရောအာလုံးထိတွေ့မှုဖြစ်ပြီးကွဲသွားတယ်အခုငါတယောက်တည်းငါတို့လိုက်ဖမ်းနေတက်ပြင်းငါးကောင်လည်းလွတ်နေတယ်အခုသူတို့နောက်ငါလိုက်နေအခုစစ်ကူလွတ်ပေးငါးစုတင်ပြထားလိုက်မယ်ဗီရာကမာရောက်နေတဲ့နေရာအတိအကျတင်ရအကြောင်းပြန်မှာပြင်းကြလားပြင်းကြလားစင်ကြလားဆောက်ဆုတို့ဆောက်လွယ်ရည်ပဲI
蛋糕了，不是蛋糕了，不是蛋糕了。那人类呢？特别是人类，要吃下看米啥嘞？ 这种俺要老对，替他们干不了的事呢。你呀，俺替你们批的呢，对没为了。常有单在来，俺们不过话讲的讲起呢。你不嘛下笔了，露面了呗吧？这人蛋糕了。 不要了，包你，坐起来坐。搿班鸟就搿班鸟就搿班鸟就搿班鸟来去。走，你来喏，去。哎呀，勿走了喏，我接上来了。 你呢？我别上来了嘛，别聊天了呀！啊，别下去，别下去！哎呀，把这呀，搞搞搞搞呢，搞呢，搞搞呢！哎呀，我搞啥都不要了，别下去喏，别下去喏。 朋友来老家了，谁话哑巴呗？你叫我妈你那罗心里是哑巴呗？没咋都哑了。哑巴嘞？难受。哑巴，你把娃罗一个你娃站在那边的呢？一年在娃，你要站到二十天的娃没站的着，都看到不里头着啥爸妈给你拿把的的。现在哑巴去啊？这边老来张文亚么路，对象是谁哑巴？对，那么娘，这边都弄哑巴去。
ตื่นจ้าล่ะตื่นจ้าล่ะอยู่ช่วยพี่ไว้ล่ะไม่มีอะไรอยู่พี่ล่ะครับหนูมาเปล่าไหมเอาตะปี้บุ๋มมือเก่ามีจ้าเลยตัวนั้นหนูปีแทบจะเก่าเลยป่าเลยมาเปล่าไรลูกเองชิวมันลูกเมียนหลบไปที่เขาหัวเป่าไว้เป็นเราดูข้ามยาวเลยตีอยู่แล้วเราก็มุ่งสอบไปในไอ้เจ้ากงนี่เราไม่ยามาอยู่เปล่าไรลูกเมียนหลบไปเราที่เดียว แต่เช้ามาหรอยาชีบ่ฉันไม่อยากกูจับยืดเฉยๆหรอกนั่นไงยาชีเราเสียใจอย่างนี้หรอกเนี่ยงาลูกเรียนมาไงเล่าบ่ผมเนี่ยอินเทอร์วิวเจอ เมียเต็มรอบไปเลยลากเอาซาบีวะเพราะเราไม่เต็มรอบที่จะเผาหรอฮะเมียเงาอะไรตัวบ่อทายไหมงาไม่เอาลบพอกันไปเลยตัวบ่อทายนี่เดียวเชื่อเปล่าหรอบ่เมียมางาติดซาบอลุเมียนะมันเสียมเอาสิตัวบอลเลยสิว่าเมียไม่เอาไม่เมียนายเดียวงาลูกปีดูปากกูเมียนามูไรเดียวสุรา อันมันเดียวตีเนี่ยแต่ตลอดเลี้ยบยามลงมันนี่ตัวมันพวกมันรู้จริงรู้ไหมถ้าอยู่มีคุชิมันน่าเลี้ยงมาเลยมั้งมิวงาไม่บอกมั้งแล้วคุยยานี่ลากาเยี่ยขาดสุราแต่มันเราไปเอาเป็นเราเพี้ยตัวเลยยานี่ลากาดีสุราปีดูไปเด็กคนนี้นี่เพี้ยลาละแต่มันเราต้องใจสุราไปเจอกันนี่เพี้ยลาละกว่า เราไม่อยากไปรู้เรื่องมันติวเพี้ยตัวหรอกนั่นคือไม่บอกไหมเราหนีนายยุสโซนี่แหละติสซาเดทันลีเจตี่อะปัตมาดูเฉะงารู้ดีนายงานโดนเนี่ยนายงานดารุปอติสซาสังติยูตีบามีรุสูทายเนาะนายงานนั้นสบายเราไม่เชื่อเราบาร์เลยนายงานโนสุรา จำมันเอาไปว่าไอ้นายงานเนี่ยมาชี้เลยนายงานดารีลูลูลาลาเนี่ยยุ่ยเฉดเตรียมยาวทารีสู้ยาวเปล่าละเกี่ยวกับไอ้สู้ยาลูเรียวเราจำมันเอาดารีโกนมาไปนายงานดารีไปกว่านายงานดารีเป้ามาด่านายงานเราเพี้ยละนายงานเราเนี่ยนายงานดารีติดสับเผาไปจำมันเอาต้องชาเนี่ยสิกองสาวนี่สุดแล้วไม่ค่อยจะตีเด็ดเฮีย เอาแต่มาหรอนักท่องเที่ยวเชี่ยวเยี่ยมเป็นโน้ตสุยาวเส้นวันเต็มไม่ได้ละเอาแต่มาดูที่มุกหรือสุยาวตุ๊กเชล่ะแต่มาเราเจอตัวมันไม่ได้ไม่โน้ตเลยอะไรสุยอาชีพงานอุบลีเรามาโกสุยาโกพามีอาณาเต็งลุยายลุยยีทาร์อาณาแมปปี้โกยีทาร์อาชีพงานอุบลีอยู่ด่าเปลี่ยนเพี้ยไรเดี๋ยวสุวาเลยเปลี่ยวเบาเฮ้ยอะไรไม่รู้ไม่เข้ารู้เพี้ยด่าเดี๋ยวเราอาณาเต็งหน้าอาณาเต็งหน้าเรา ไม่เอาลูกพี่เลยไหมสว่างจุดที่พี่ได้มาสิแม่โคเรสูบิโอตัดติดพี่อะไรนู่นล่ะตัดติดไม่พี่อะไรนู่นเลยคุณชายดีอาณาเทมาเรสูบิโอเจ้าใหญ่รวยชาเนี่ยโมบุล่ะฮะเฮ้ยไม่รู้สูบอะไรเถอะตัวมิวบาราตานะเพราะเราสู้อยู่ตัวเลยฮะไม่รู้จุดรู้จุดมาตีอะจิมาอะไรลุงเนี่ยจิมโมเกรสินะยุ่งละมุจอมันเดียวปูมีเด็กอะไรเนี่ย ขมยาลูกอะไรมีบาดอะไรตอนนั้นอะไรต้องจับมีอะไรมีต้องเช่นนี้ฉันแต่ดีสิฮะฮะมึงไปทำบุญเปล่าใครหนูสาวคนนี้ตุยกองฮะล่ะขมยาเจ็บสิบเจ็ดไหลเปล่าเจ็บสิบอะไรจงก็เปล่ามาเลยลุงเฮียวเปล่าก็ไม่เป็นอะไรขมยาลูกสาวเจ็บไหลสิเจ็บมาเด็กเขาลูกสิเจ็บมาสิเจ็บมาเด็กเขาลูกสิเจ็บมา
စီတင်းပါဘုံကြီးရှိတို့မင်းတို့နောက်ဆုံးချိန်ရောက်နေပြီပြောချင်တာပြောတာခင်ဗျားတို့အပားတွေရဲ့ဗဇက်ကတာဟမ်အမျိုးဘာသာတာသနာဆိုပြီးအော်နေတာကို့အာဏာကိုထိပါလာတော့မယ်ဆိုလို့ရှိရင်အေးစစ်စစ်မြစ်တာပို့နေတယ်ဘုံကြီးတွေကိုတော့မချန်တာ2000ခွန်ရွှေရောင်တော်လိုင်းကြီးကတတ်တယ်ပဲဗျတောင်းတောင်းခင်ဗျားယုံကျင်းနေသေးရပေါ့ဆရာထဲတော့ပါတယ်ဘုံကြီးကအတုတွေကပြောမယ်အဲ့တော့အတက်ဘလောက်ရှိသေးလို့ဟမ်အဲ့တော့ကျုပ်ကငယ်သေးပြီမယ်ခုလိုနည်းနည်းခင်ကြည့်ရင်ခင်ဗျားကျုပ်ကိုဒိန်လို့မရဘူးဗျတပုန်ဒီပြိုးတယ်အခုသက်သက်ရှိရဲ့အင်းနာနဲ့ထဲမှာဟုတ်တယ်သူပြောတာဟုတ်တယ်ငါတို့ကတက်ထဲမှာပဲနေကြတော့လူကြီးပြောသမျှအမှန်လို့ပဲထင်ခဲ့တာတခြားပွဲမကြည့်နဲ့အခုပွဲကိုပဲကြည့်မင်းတို့နဲ့ငါတို့ဖြစ်နေတာမင်းတို့ရှိနေမှတည်ရက်နဲ့လက်လက်ကြီးတွေနဲ့ထုံနေတာမိခန္ဓာကဘဝဒဏ်ရာတွေကလက်လက်ကြီးစာမှန်တာမဟုတ်ရဲ့လားသူတိုက်ပွဲဖြစ်နေတာကွာလက်လက်ကြီးဖြစ်တာပဲသူ့ဘက်ကိုပဲသိမလားအဲ့လိုတာဝန်ရလုပ်တာဘီလို့ဆိုကြတော့ရှိမှာပေါ့ဖိစင်ရှိမှာပဲရောခမကြီးကစစ်ခွေးစစ်စစ်ကြီးပဲဗျာဟောတို့ဘေးကမှကြားလာဘေးကမှကြားရအကြောင်းပြန်ပါအကောင်ကြီးလာတော့တယ်မင်းတို့တက်ဆက်ပေါက်နေဖတ်ပြောနေလက်ကားပဲရောဒီရကမှာကြာလာဒီရကမှာကြာလာဒီရကမှာကိုင်းနာပါဒီမှာရပါကြီးပြောမယ်ဒီရကမှာကြာတယ်ဒီရကမှာကြာတယ်မင်းတစ်ဆောင်းလောက်ကောင်ဘကဝါကျောင်းတစ်ကျောင်းမှာမိထားတယ်ဆိုတော့ဟုတ်လားဟုတ်တယ်ဗျသူ့ကျိုးထုတ်တာတယ်တက်ကူလို့ရောက်တော့မှာပါသူနဲ့သူမိထားဘယ်ကောင်နေပါသေးလဲဘုံကြီးတစ်ပါးနဲ့ပြည်တဲ့ပြောင်းနေပါပါအဲ့ဒီကရုံးဝမင်းချစ်ကြောရေးလုပ်ပြီးပါ යි လားကရုံးရဲ့ဌာနေဝင်းကြီးဝမင်းတပြက်စီဆဲပြီးပါ යි လားမတင်ငါတရားပါတွေ့သေးလဲပါဘုံကြီးကအစ်စ်ပါမတင်ငါစရာမတွေ့ဘူးကျွန်တော်တေချာစစ်သေးပြီးပါ යි တော့အစ်စ်တည်းအတူတူလုံမင်းလေးဟောင်းချမ်းဖက်အားပေးရင်တော့မင်းကတုံးလည်းဖြင်းရမှာပဲကတုံးရောဆောင်းပြီးဟိုကောင်တွေကိုထောက်ဖို့လုံနေရလဲဖြင်းနိုင်တယ်အကြောင်းအယောင်ပြပြီးတော့မှမင်းကင်းတော့သတင်းပေးလုံနေရလဲဖြင်းနိုင်တယ်ဟောင်းပါဖုန်ကြီးကတကယ်အစ်စ်ပါကျွန်တော်တေချာစစ်မိပါရေပါဖုန်ကြီးကအစ်စ်ပါနောက်ချိန်တို့လေးနဲ့မင်းကဘာလို့တော့တေချာနေရလဲစစ်တိုက်နေကြောက်ဘာသာရေးလုပ်နေမို့ငါပြောမယ်မင်းကရုံးထူတော်မျိုးမှမင်းရန်သူချက်လိုက်ရတော့ယူမလားနောက်ပြီးဟိုကောင်လောက်ကောင်ရန်သူလက်ထက်ရောက်သွားလို့မရဘူးအိုက်ကောင်လည်းရှင်းမလိုက်ပြီးွားရင်မင်းကရုံးနဲ့ PD ကငနွားကိုထတ်ရှင်းဖုန်ကြောင်ပြာကြအောင်မင်းလှုပ်လိုက်ပါမင်းရှုပ်လိုက်ဖုန်ကြီးကအလောက်တိတို့လို့လို့လားပါဖုန်ကြီးအစ်စ်ပါကျွန်တော်တေချာမေးပြီးပြီနော်ပါအမရှိနေဟောင်းကို၆တခုမှကြားကျင်တယ်အဘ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 ကြားလားအဘဟူစင်းလဲဝကျွေးရှိရင်ခံရမှာပေါ့ဟူစင်းထွက်မပြေးပါဘူးဒီဝကျွေးဒီမှာပဲကြည်ပါစီတော့လို့ဆုတောင်းပါတယ်တင်ကြလားတင်ကြလားတင်ကြလားဟောဖျံစခွေမင်းပြောတော့တက်မတော့တန်ကောင်မတက်ဘူးဆိုဒီမစီသူမင်းနဲ့ရင်မှုပြောသမျှငါအကုန်ကြားပြီသူ့မိန်နဲ့ပတ်သက်ပြီးငါဘာမှမပြောလို့ဒါမဲ့ငါတခုတော့တောင်းဆိုချင်တယ်မင်းဆရာတော်ဘောအမိန့်တိုင်းလုံးမလားဆရာတော်မအပြစ်မှမရှိရမင်းသိရတာနဲ့အမေကနောက်ဆုံးမိမယ်ကွာမင်းစီကိုရင်းမှုတက်ကူလုပ်လိုက်တာတေးကြလားစက်ဒီမှာပြောနေတဲ့ထဲတော့တက်ကူလုပ်လိုက်တယ်ဆိုရဲအကြောင်းတခုမှမပါဘူးနော်မင်းအမိန့်တိုင်းငါတို့၃ယောက်လုံးတက်ပြီးသွားရင်တော့မင်းတယောက်တည်းဒီကနေဖောက်ထွက်ပြီးစက္ကန့်အောင်ဘယ်လိုပြန်မလဲသတင်းကြလားသတင်းကြလား
ိန်တိုင်းလုပ်ပြီလားအမိန်တိုင်းမလုပ်ရသေးဘူးပါကျွန်တော်ဘက်ကအမိန်တိုင်းလုပ်ဖို့ဆိုရင်တေချာဖို့လိုတယ်နော်ပါကျွန်တော်ကိုလာကော်ထုတ်ဖို့ဘသူရုပ်လွှတ်ထားလဲအဲ့ဒါပြောပါပါဟေ့မင်းကငါအမေကိုဆန့်ကျင်နေရတာမင်းကငါ့ကိုမယုံတာလားဟေ့ယုံတာတက်တေချာဖို့လိုတာပါဘာဘက်ကလွတ်လွတ်ထားတာတေချာတယ်ဆိုလို့ရှိရင်ပြောဖို့ခက်မှမထင်ဘူးနော်မဟုတ်ရင်ကျွန်တော်အမေမနာခံနိုင်ဘူးနော်အေးအမမင်းတုံးကျွေးကြီးတင်ဆိုးလို့တက်ဆိတ်တစိမ့်ငါလွတ်ထားတယ်မင်းစီကိုကျွန်တော်စစောကသူတို့လိုင်းအောင်တစ်ချိန်လုံးနားထောင်နေရနော်တက်ကူလွတ်ထားကြအောင်ဘာမှမကြောက်ဘူးနော်ကျွန်တော်မလိမ့်နဲ့နော်မလွတ်ထားကျွန်တော်အမေမနာခံနိုင်ဘူးမင်းကငါ့ကိုလီးမို့လို့စီလာစီလာလုပ်နေရတာငါပြောတဲ့တိုင်းလုပ်ငါမိတ်တိုင်းလုပ်တဲ့ရင်းနဲ့ကျွန်တော်လည်းရောက်နေနေရမဝေးဘူးဗျာနင်းနေလေးဘာတွေခက်ခဲနေရလဲညီလေးတဲ့ဟိုဘက်ပါသွားရင်တော့အားလုံးရှုပ်ကုန်မှာနော်ဒီကောင်ဘလောက်ရေးကြီးလဲသိရမလားဘာတွေခက်ခဲနေရလဲစုပ်ကိုလှုပ်ပေးသမှာဟေ့မင်းကဘာကိုပေးယူလုပ်နေလဲချင်းချောင်းလာလားဟေ့ငါပြောမယ်မင်းကငါဘလောက်ကြီးရှုံးရမှာမင်းကိုရန်သူကဖမ်းထောင်ချောင်းဆင်ပြီးတော့မှဘာတို့တိုက်ရှင်လို့မင်းစီကိုမရမကခေါ်ခိုင်းနေတာမဖြစ်နိုင်ဘူးလားဟေ့ငါအဲ့လောက်မညံဘူးဟေ့မင်းရှိရဲ့ location ကိုလည်းငါတိထားပြီးပါကြီးနောက်5မိနစ်တွင်မင်းခိုင်းတဲ့တိုင်းလှုပ်ရပဲကြားကျင်နေဒါမှမဟုတ်ရင်တော့မင်းရှိရဲ့နေရာမှာ120လှုပ်ဖို့ငါအမေပေးလိုက်တော့မှရအောငမွန်းတခါလေးလိုက်ခဲ့ဒီနေဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နေဦးသူရဲ့ကောင်းတွေများစွာရှိပါတယ်
နှွေဦးတော်လိုင်းရေမှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမိဘတူဦးဒါမှကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှလည်းဆွေမျိုးသားချင်းအဆရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါခရစ်စတော်အားလုံးကလည်းဒီဆုံးရှုံးမှုရဲ့အတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာကျင်ခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့နေဦးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အဆင်ပြေမှုဆုံးရှုံးမှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတွက်ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲ့ကောင်းတွေရဲ့ကိုစားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းကြီးမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ຫນွေဦးသူရဲ့ကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲ့ကောင်းတွေရဲ့ကြံ့ရသူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေဦးတော်လိုင်းကြီးအောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ຫນွေဦးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသည့်ွေပါဝင်ပေးကြဖို့အတွက်သူဖိတ်ခေါ်ပြစီရှင်တော်လိုင်းရဲ့အတွက်အသက်ပေးလူခဲ့တဲ့ຫນွေဦးသူရဲ့ကောင်းတွေရည်စူးပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဦးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နဲ့ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်ຫນွေဦးတော်လိုင်းရဲ့မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲ့ကောင်းတွေရဲ့အမိပါတဲ့ဘောင်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘောင်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။တော်လိုင်းရဲ့ကြီးအပြီးမှာကွက်ကွနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးချာပါပဲ။တော်လိုင်းရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားပါမှာအားလုံးရဲ့တောင်းပါမှာကြီးတော့ဘုံအောင်ပါတရားရုံရှိအိမ်တန်ကိုမြို့
မင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအနာကိုမတရားတစ်ဖြစ်သိမ်းယူဖို့စူးစမ်းခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဒီသူတွေအားလုံးအသိပါဒါတွေကိုမာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုသာစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့ပေးပို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စသဖြင့်ပါတွင်တင်ကြကြအသုံးပြုပြီးလက်အချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလက်စီစဉ်မှုမြန်ဆန်တယ်မြန်မာတွေဝါရဖြန့်အလိညာစကားတွေစသဖြင့်လည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်။ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တွေကအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ Platform တွေအားတစ်စက်ချိန်နဲ့တပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လျက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media Platform အကြောင်းသိပေးမိတ်ဆက်ပေးနေပါမယ်။official facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လူခွေဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်အလက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်အလက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုသတင်းစကားပေးရစေခင်ဗျာကျွန်တော်စကားမှာဆစ်ဆောင်နေတာအများလာတယ်။စေဖို့လိုနေပြီ။အားစိတ်မပြေနေကြရတယ် SDP ပန်ရှိတယ်။အရင်မြင်တယ်ငါကူတော်တယ်ပဲ။လုံလဲလုံကြုံနေ။အမကန်ချက်လက်ရှိတယ်။ဖာရဇင်ပေါ်လေးပြီးွားရေးဆရာမကြီး။ကလေးတွေကျောင်းဆောင်နေစားဖို့တော့ကျွန်တော်ပတ်စံလွှဲလိုက်မယ်နော်။ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လွတ်လပ်ဧကန်မြေဥပ္ပအမနဲ့တွင်သတင်းချင်းစီစဉ်ကနေကြိုဆိုပါရစေ။စစ်ကောင်စီ lobby Snow Queen Telegram Channel ကတော့အကြောင်းအရာအမှားတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုကျဉ်းထည့်နေပါတယ်။အဲကတော့မြင်းရှံမျိုးနဲ့ခြေဆေးကျွေးရွာမှာ Black Tiger အဖွဲ့တီရှိရာကိုပြည်သူစစ်တွေကဝင်ရောက်တိုက်ခိုက်ခဲ့ရာ PDF တွေထွက်ပြေးပြီးတော့တေဆုံးမှုတွေရှိခဲ့တယ်ဆိုပြီးတော့ရေးသားဖြန့်ချီနေရပါ။အဲဒီ post ပြန်နှံ့မှုက like 390, comment 11ခုနဲ့ view 12100ရှိတာကိုတွေ့ရပါတယ်။အကြောင်းအရာကိုစစ်ဆေးကြည့်တဲ့အခါမှာတော့လွဲမှားနေပါတယ်။ဝလာဘီယုံရင်စိတ်ချရတဲ့သတင်းထဏာလေးပါကခြေသေးရောက်မှာရှိတဲ့မင်းချန် MBD တပ်ဖွဲ့စခန်းကိုလာရောက်တိုက်ခိုက်ခဲ့တဲ့စစ်ကောင်စီနဲ့ပြူဇော်တီစစ်ကြောင်းကို PDF တွေကတံမြန်တိုက်ခိုက်ခဲ့ရာ
စစ်ကောင်စီဘက်က18ဦးတေဆုံးခဲ့တယ်ဆိုပြီးတော့ဖော်ပြခဲ့တာပါစစ်ကောင်စီဘက်ကအထိနာတာကိုဖုံးခွဲခြင်းပြီးတော့ပြည်သူတွေကိုကျင်းထည့်ပြီးဖြန့်ရှင်နေတာပါပဲ Snow Queen Channel ဖော်ပြချက်ကို Fact Check ရကြည့်မယ်ဆိုရင်တော့လေပြားမှောင်းသောတင်ဆက်ချက်ဖြစ်နေတာကိုတွေ့ရပါတယ်သတင်းထားချင်းလားခွဲခြားသိမြင်ပြည်သူလူထုတစ်ရက်လုံးကျင်းထည့်ခံခြင်းပြီးမှအကင်းဝေးပျော်ရွှင်နိုင်ရပါသည်ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမေတ္တာပို့သလိုက်ပါတယ်ရှင် PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို Messima နဲ့ GTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်PVTV ရဲ့ YouTube channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိရငွေတွေနဲ့ဒေါ်လာရင်းမှမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဥသူရဲကောင်းတွေရဲ့တန်ရစ်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဥသူရဲကောင်းအတွက်ຫນွေလိုက်စာချုပ်ကိုတစ်လလျင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်ကျောင်းတွေဦးသူရဲကောင်းတွေရဲ့ကျန်ရစ်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/oursprinceherofacebook page ကနေတက်ဆက်သက်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်